ကျင်းနေပြည်နယ်တိုင်းမင်္ဂန်ကောင်စီ ကျွန်တော်တို့ကဒီရေးဆိုတာဒီဥပဒေစိုးမိုးရေးပေါ့ဒါမဲ့တော့တော့ဇေယတော့လုံခြုံရေးပိုင်းအဓိကပေါ့ဒီပြည်သူလူတွေရဲ့လုံခြုံရေးပြည်သူတွေကူညီဖို့ပေါ့အဲ့ဒါမျိုးအဓိကကျွန်တော်ကအခုလက်တော်ဒီရေးတူအတွက်ခတ်ကြတော့ဒီစစ်ဘေးရှောင်ပြည်သူတွေကူညီမယ်ပြီးရင်ကျွန်တော်တို့ရှိရနေမြေမှာလုံခြုံပြည်သူလူလုံခြုံရေးလုပ်ပေးမယ် ဆရာနာရှင်စနစ်ကိုတော်လန်တဲ့နေရာမှာတိုက်ခိုက်ရေးအပိုင်းကနေပါဝင်မဲ့ရဲတပ်ဖွဲ့ဝင်တွေလည်းရှိနေပြီးရေရှည်မှာတော့ရဲတပ်ဖွဲ့ဝင်တွေရဲ့ဂုံတိုက်ခါကိုမြင့်နေမှုနဲ့မြန်မာနိုင်ငံရဲ့စံပြရဲတပ်ဖွဲ့ဖြစ်လာဖို့ရည်ရွယ်တယ်လို့လည်းသူကဆိုပါတယ်။ပြည်နယ်စစ်ဖွဲ့စည်းထားတဲ့ကရင်ပြည်နယ်ရဲတပ်ဖွဲ့မှာပြည်နယ်ရဲမှုကြီးဒုတိယပြည်နယ်ရဲတပ်ဖွ